범범한 채 채널이고 지지 아비 자랜 이구냐 알롱맨 민가라바 디니마슬로진어 프리미어리 부회진 세차우의 인간이냐마 심해 그자자매 부회진 아베고 딘세비마바 인간이냐마 슬로진어 냐 세나나이구의 마베 아스니네 브라이든 사우덴네 워슨 웨브론네 리 유나이덴 아파웬 반리네 셰피 유나이덴도 심해 도와자마비비 인간이냐 2나이구의 마로 맨체스터 유나이덴 우바한덴 띠노수비로 9부에 심해 도와자마리 피바레 အဲ့ဒီတဲကမှာပထမဆုံးပွဲစဉ်တစ်ပွဲကတော့ဘရိုက်တန်နဲ့အာဆင်နယ်တင်းရဲ့ပွဲစဉ်ကိုကြည့်ရမှာဖြစ်ပြီးဘရိုက်တန်တင်းကတော့ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ဝက်ဆန်တင်းရဲ့ပွဲစဉ်မှာဥဆောင်ဂိုးရီရရှိခဲ့တဲ့ဆိုပေမဲ့၎င်းတို့ရဲ့ဥဆောင်ဂိုးရီကိုထိန်းချုပ်သွားနိုင်ခဲ့ခြင်းမရှိဘဲတစ်ဖက်နှစ်ဂိုးစီတေးကြောင်းအောင်သာဆွမ်းဆောင်ပေးထားနိုင်ခဲ့တာပါဒ
ဒီမှာဖန်တီးပေးနိုင်မှုတွေကတော်တော်လေးနေပါနေကြတာပါကွင်းလယ်နဲ့နောက်တန်းကစားပုံကပြောစရာမရှိဘူးဆိုပေမဲ့အတင်းလိုက်ဖွဲ့စည်းပုံကလည်းပြိုင်တဲ့တင်ကအရန်ကိုချစ်လက်ပါတယ်။နေပြပြီသူဂရေဟန်ပေါ်တာကတော့ကလပ်အသင်းကိုအကောင်းဆုံးဆိုတဲ့ဖွဲ့စည်းမှုပုံစံကိုဖွဲ့စည်းထားတာဖြစ်ပြီးလက်ရှိကလပ်အသင်းရဲ့တိုက်စစ်ကသာအမှန်တကယ်အတုံးချနိုင်ခဲ့မယ်ဆိုလို့ကျွန်တော်အိမ်ဝင်း
Asin Sachao Niyama Yeh Di Ni Ke Baare Demaka Nibya Bidu Mikhe Arirae Asin Neti Haa Suru Shino Narao Nese Narao Nese Dekuni Premiya Le Bolong Yadi Ma Buduma Teme Matala Ongu Yalan Diga Trori Gu Suwa Ni Ke Baa Dabin Leshi Ma Premiya Le Boedin Sangha Boe Kazaabi Reche Ma Taisika Sangha Kube Tuin Yu Peta Na Ingira Jaan Tapoe Ma Taku Nung Da Tuin Yu Thare Lu Suya Ma Baa Khansi Karo Eri Sangha Boe Ma Sa Kugu Di Peta Ke Ara Phibi Leshi Ma Asin Neti Taisiko Khansi Ko Lu Eche Di Miya Suwa Shi Ni Ke Baa Bigere Dabakaro Diyadi Ma Lu Inya Miya Suwa Pain Sain Thare Chesi Tinggu Tunggu Tugu Sure Yalan Ne Pya Da Suwa Anan Ya Shi Kere Suwi Me Eri Bwede Nga Lu Chidwa Miwa Suru Jino Dini Bwede Nga Braidan Tinggu Nau Te Tema Anan Yu Dwa Bwede Akun Yi Re Si La O Ma Ba Ta Bien Kle Tien Taise Ma Lebe Uba Miya Pien Le Pawein La Bwede Achini Di Kao Ni Gira Pi Dilu Nau Kang Zang Ma Pite Kabri Ye Garo Dini Bwede Nga Pawein Buga Mati Mecha Pien Ni Gira Ba Nibya Bidu Adi Da Dwe Ro Chesi Tinggu Nain Bwe Ya Shi Gira Ga Diya Ji Duru Ye Chidwan Gong Ni Pien Le Ya Shi Bwede Akun Yi Gong Pain Saan Gira Lu Su Tha Gaya Ma Pi Dilu Eri Nain Bwe Ma Gzaan Ma Yere Sai A Tha Dhan Muri Gure Tui Shi Gaya Ra Chao Nibya Bidu Adi Da Dwe Ro Bray Dhan Ga Gaza Mung Kong Mung Ni Ra Chao Duru Dwe Anan Yi Gu Khe Yin O Me Su Bi Me Asin Ne Tini Nino Dini Bwe Dima Uwe Gwen Tua Yo Gaza Ya Ma Pi Bi Me Anan Yu Nain Bwe Ro Chiu Bwen La Ya Ma Ba Peradaan tengah le gu pandi mulai sih deh, sebelumnya tiga laut deh akuin deh gu pandi naizuan ane ni dia pilih pun, asalnya deh naupain kanzi kalle pumu tinjau mulai sih lagi raga, kalau tuh net dolly gu jauh pihon si geraba, macam ni jadi tuh mikir adilai asalnya tengah roh cajit deh gu naibui nautet deh gu tema naibui nebu deh akuanu cini ma yausi ni dia pilih barang, lekan ada selagi yang mesrujino. Ingat ni jasa naik gua mahu sih main gajah jamai saudara naik wasan tinu ye puasin bibi, eri puasin halai lomba gu saunji jenis ya kau ni puasin tu boleh pilih barang. Dina dina asalusi lepas saudara dina kalau bigger depan gajah kere, puan dina puasin masalusi no anak yasi ke dina sebime anak yasi yang suan sang pita naik gajah masih kebe depan gu gu masih dina tapi song dua kira bang wasan dina le bigger depan masalusi no perayaan utama gu naukar naik gajah ke arah depan naik gu si bete ija yang suan sang pita naik kira bang. Lajau bigger depan kalau amari gu si yo gajah le wasan le asumila dina dina puasin masih main gajah dua jam apa bibi. Osulai puasi bongkoro saudara tinggal mian suah ada musi negara sebelumnya tiang kezamu di mara wasan tinggal bubi dua kamu negara bah. Tapi yang kanji kalle longjong secha musi dulu. Adi kag zaman pada Indonesia pun le pawai bu mati jazibu sebelumnya sebab tiang helaga reklat tiang taisiku agaknu acupi mudi dulu naupai puasi ni mampir utah negara bah. Nibya bidu hasil hoye debi muzin le cipian jamet di ni puasi masalusino. Adi lai puasi bongkoro pumu PRB kezal lame saudara tinggal be naya yutuan emla.
တမန်ဒီကိုအရင်ကိုကောင်းမှုပြီးတော့ခန်းစည်းကြစ်လက်အောင်ကစားလေးရှိတဲ့ဝက်ဆန်တင်းကပဲပြင်းပြောင်းနဲ့ရလက်တစ်ခုနဲ့အနံရရှိအောင်ဆွမ်းဆောင်သွားနေမလားဆိုတာတော့စောင့်ကြည့်ကြရမှာပါနီးပြားပြီးသူဟက်ဆယ်ဟော့ရဲ့စောင့်တင်းတဲ့အတင်းကြီးတွေကိုတောင်မှဒုက္ခပေးထားနိုင်တဲ့ကလတ်တင်တစ်ခုဖြစ်တရားဒီမှာခြေစွမ်းပြတာထားခဲ့တာပါအဲကြောင့်ကလတ်တင်တစ်ခုလုံးဟာကိုစီကိုစီအာသာချက်တွေ
အနိုင်ယူသွားနိုင်မလဲဆိုတာစောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဒါကနောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ကျွန်တော် Webron နဲ့ Lee United အတင်းတို့ရှင်ပြိုင်သွားကြမှာဖြစ်ပြီးအဲ့ဒီပွဲစဉ်ကလည်းအင်ကာနေ့ည12:30မိနစ်30မှာရှင်ပြိုင်သွားကြမှာပါ။ Webron ဟာပြီးခဲ့တဲ့ပွဲစဉ်ကနီးပြပြီသူဆန်အလာတိုက်ရဲ့ဒုတိယမြောက်ပွဲစဉ်ဖြစ် Liverpool နဲ့ရှင်ပြိုင်ကစားခဲ့ရတဲ့ပွဲစဉ်မှာတစ်ဖက်တစ်ခုစီတေချသွားခဲ့အောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တာဖြစ်ပြီးဇယားထိတ်ဆုံးကကလပ်အသင်းစီကနေပြီးတော့ Anfield Queen မှာအမှတ်ယူနိုင်အောင်ကြိုးပမ်းခဲ့တာပါ။နီးပြပြစ်သူမာဆယ်လိုပီအက်ဆာရဲ့ Leeds United တင်ကတော့ပြီးခဲ့တဲ့တစ်ပတ်ကကစားခဲ့တဲ့အိမ်ဝင်ပွဲစဉ်ဖြစ်ဘန်လင်တင်းနဲ့ရှင်ပိုင်ခဲ့ရတဲ့ပွဲစဉ်မှာတကူကူမရှိနဲ့အနိုင်ရလဲရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တာပါ။ဒါကြောင့်လက်ရှိမာဆယ်လိုဂျင်တော့ကလပ်တင်းတစ်ခုရဲ့ခြေစွမ်းကကွာဟမှုတချို့ရှိနေကြတယ်ဆိုပြီးမဲ့ချန်ပီယံလိဂ်တွေမှာမကြာခဏဆိုသလိုရှင်ပိုင်ထားခဲ့ရတဲ့ကလပ်တင်းတွေဖြစ်တာကြောင့်တစ်ပတ်တင်းနဲ့တင်းတော့ကြီးကောင်းကြရအောင်မှာလည်းဖြစ်ပါတယ်။နှစ်ဖက်အတင်းရဲ့လက်ရှိကစားပုံအနေထားဆိုလိုဂျင်တော့ Leeds United အတင်းရဲ့ဘက်ကများစွာကောင်းမွန်မှုတွေရှိခဲ့တယ်ဆိုပြီးမဲ့ဝက်ဘရွန်တင်းဘက်မှာဆိုလိုချင်လဲနီးပြပြီသူဆန်အလာတိုက်ရဲ့နီးစနစ်တွေကတော့ပြီးခဲ့တဲ့နေ့ကပွဲစဉ်မှာတော်တော်လေးကိုအလုံးဖြစ်ခဲ့တာပါ။အဲကြောင့်ဒီနေ့ပွဲစဉ်မှာလဲနီးပြပြီသူမာဆယ်လိုပီအက်ဆာရဲ့လီယူနိုက်တက်တင်ကိုထပ်မံအဒုက္ခပေးသွားနိုင်ဦးမလားဆောင်းကြည့်ကြရမှာဖြစ်ပေမဲ့လီယူနိုက်တက်တင်ကတော့ဒီနေ့ပွဲစဉ်မှာအဝေးကွင်းဖြစ်ပေမဲ့ကလပ်တင်းရဲ့တိုက်စစ်ဆင်ကစားပုံနေတဲ့ခန်းစစ်မှာလုံခြုံမှုအားနည်းမှုတွေကိုကြည့်မယ်ဆိုလိုချင်တော့ဒီနေ့ပွဲစဉ်မှာနှစ်သင်းပေါင်းတွင်းကူကတော့များသွားအောင်မယ်ပုံမှာချန်ပီယံရှစ်မှာလည်းအကြိတ်အနည်းရှင်ပိုင်ကစားခဲ့ရတဲ့ကလပ်တင်းနှစ်ခုပြတာကြောင့်အခုလက်ရှိပရီးမီးယားလိဂ်ပြိုင်ပွဲမှာလည်းတကယ်ကိုပြင်းပြင်းထန်ထန်ကစားသွားကြဖို့ရှိနေကြတာပါ။ဒါကနောက်ထပ်တစ်ပွဲကိုဆက်လက်ကြည့်ရမယ်ဆိုလိုချင်တော့ဘန်လီနဲ့ရှက်ဖီယူနိုက်တက်တင်းတို့ရှင်ပိုင်ကြမှာဖြစ်ပြီးဒီပွဲစဉ်ဟာဆိုလိုချင်တော့အင်ကာနီည12:30တတိယမှာရှင်ပိုင်သွားကြမှာပါ။အင်ဂျင်ပြတဲ့ဘန်လီတင်းကတော့ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ Lee United အသင်းရဲ့ပွဲစဉ်မှာတကူကူမရှိနဲ့ရှုံးနေကြတာဖြစ်တယ်လို့ဘက်က Sheffield United အသင်းဟာဆိုလို့ရှင်တော့ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့ Everton နဲ့ပွဲစဉ်မှာခြေစွမ်းကောင်းနေတဲ့ခန်းစစ်မှာဆိုလို့ရှင်တော့အားတောင်မှုတချို့ရှိခဲ့တယ်ဆိုပြီးမဲ့တကူကူမရှိနဲ့ Everton လိုတင်းမျိုးကိုအိမ်ဝင်းမှာရှုံးနေကြရပါတယ်။နီးပြပြီသူ Chris Wilder ရဲ့ Sheffield United အသင်းဟာဒီရာဒီပရီးမီးယားလိဂ်မှာရလဒ်ဒီအယံကိုစိုးဝါနေကြတာဖြစ်တယ်လို့ပရီးမီးယားလိဂ်ဇယားအဆင့်20မှာရှိနေကြတာကြောင့်ဖိအားတွေများစွာနဲ့ရင်ဆိုင်နေကြရတာပါ။ဘန်လီတင်းကတော့နောက်ပိုင်းမှာတိုက်စစ်ကစားမတွေဖြစ်တဲ့ Ashley Burn နဲ့ Chris Wood ရဲ့အတွဲလုံးတွေကတကယ်ကိုအတွဲဖက်မိမိရှင်ပြန်ကစားလာခဲ့ကြတာဖြစ်လို့တိုက်စစ်ပိုင်းမှာဆိုလို့ချင်းတော့အမြင်ပေါ်အားတာမှုတွေနဲ့တူ Sheffield United တင်းကိုဒုက္ခပေးသွားဖို့ရှိနေကြတာလည်းဖြစ်ပါတယ်။နီးပြပြီသူ Chris Wilder ရဲ့ Sheffield United တင်းကတော့ 2020-2021 ခုနှစ်ဘောလုံးရာသီမှာနိုင်ပွဲတစ်ပွဲရရှိဖို့ကိုတော့မှများစွာရုန်းကန်ရမှုတွေရှိနေကြတာဖြစ်ပြီးလက်ရှိပရီးမီးယားလိဂ်ပွဲစဉ်15ပွဲကစားပြီးတဲ့ကြမှာနိုင်ပွဲလုံးဝမရှိသေးပဲနှစ်ပွဲတည်းရ73ပွဲချုံရလနဲ့တူရမှ2မှတ်ပဲရရှိတာကအဆင့်20နေရာမှာရပ်တည်နေကြတာပါ။အဲကြောင့်လက်ရှိဒီရာဒီခြေစွမ်းနေဆိုလို့ရှင်တော့ဘန်လီလိုအသင်းမျိုးရဲ့ခန်းစစ်ကိုထိုးပေါက်ဖို့ကတော့ Sheffield United တင်းတွေအယံကိုခက်ခဲသွားမှာဖြစ်ပြီးဒီနှစ်တင်းဟာခန်းစစ်ကိုအားတန်ကြတဲ့ကလပ်တင်းတွေဖြစ်တာကြောင့်ဒီနေ့ပွဲစဉ်မှာဆိုလို့ရှင်လည်းဘန်လီနဲ့ Sheffield တင်းတွေရဲ့ပွဲစဉ်မှာနှစ်တင်းပေါင်းအတွင်းကိုကတော့တော်တော်လေးကိုနေပါအောင်ပဲပွဲစဉ်လည်းဖြစ်ပါတယ်။ခြေသွင်းနေပုံမူတာနေတဲ့ဘန်လီတင်းကပဲအိမ်ခွင်းမှာလက်ခံကစားရမှာဖြစ်တာကြောင့် Sheffield ကတော့ကျင်းမြောင်းတဲ့ရလဒ်တစ်ခုနဲ့အနိုင်ရယူသွားဖို့များနေခဲ့တယ်ဆိုပြီးမဲ့ Sheffield တင်းကရောဒီနေ့ပွဲစဉ်မှာသူတို့ရဲ့ပထမဦးဆုံးပရီးမီးယားလိဂ်နိုင်ပွဲဒီရာဒီအတွက်ပြန်လည်ရှာဖွေနိုင်မလားဆိုတာစောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ပရီးမီးယားလိဂ်ပွဲစဉ်16ရက်အင်္ဂါနေ့ညမှာကစားမယ့်ပွဲစဉ်တွေကတကယ်ကိုစောင့်ကြည့်ကြရပွဲစဉ်တစ်ပွဲဖြစ်တဲ့ Man United နဲ့ Wolverhampton တို့ရဲ့ပွဲစဉ်မှာအင်ရှင်ပြတဲ့ United တင်းဟာဆိုလို့ရှင်တော့2020-2021ခုနှစ်ဘောလုံးရာသီမှာအိမ်ဝင်းပွဲစဉ်တွေကိုများစွာရုန်းကန်နေကြရတာဖြစ်သလိုဦးဘာဟန်တန်တင်းကတော့ပြီးခဲ့တဲ့တစ်ပတ်ကကစားခဲ့တဲ့စပါတင်းနေပွဲစဉ်မှာအိမ်ဝင်းမှာလက်ခံကစားခဲ့ရပြီးနောက်ကျသွင်းကိုတကူနဲ့တူတစ်ဖက်တကူစီတည်ကြအောင်ဆွမ်းဆောင်ပေးခဲ့တာပါ။ဦးဘာဟန်တန်တင်းကမန်ချက်စတာယူနိုက်တက်တင်းကလည်းပြီးခဲ့တဲ့နေ့က၎င်းတို့ရဲ့အဆင့်နှစ်နေရာမှာရှိခဲ့ဘူးတဲ့လက်စတာနဲ့ရှင်ပြိုင်ခဲ့ကြရတာဖြစ်ပြီးအဲ့ဒီပွဲစဉ်မှာကုဆောင်ကိုတွေတွင်းယူပေးထားနိုင်ခဲ့တဲ့ဆိုပြီးမဲ့နောက်တန်းကိုပြန်လဲဖာထိမှုမပြုတ်လုံနိုင်ခဲ့တာကြောင့်တစ်ဖက်နှစ်ကိုစီတည်ကြကပြီးဆုံးသွားခဲ့ရတာပါ။ဒါပြင် United တင်းကတော့ဒီနေ့ပွဲစဉ်ပြီးတာနဲ့များနိုင်ပိုင်းအလိုမှာပဲ Aston Villa တင်းနဲ့တူနောက်ထပ်ဆက်လက်ရှင်ပြိုင်ကစားကြရမှာဖြစ်တာကြောင့်ဒီနေ့ပွဲစဉ်မှာလူအပြောင်းလဲတွေပြုလုပ်လာဖို့တော့များနေကြတာပါ။နီးပြပြီသူနူနူဆန်တိုရဲ့ Wolverhampton တင်းကတော့သူတို့ရဲ့ကလပ်တင်းရဲ့တိုက်စစ်မှာနွေရာသီပြောင်းချိန်မှာကစားသမားခေါ်ယူမှုတွေပြုလုပ်ထားခဲ့တယ်ဆိုပြီးမဲ့လက်ရှိပွဲထွက်လူစင်း၁၀ယောက်လောက်တော့တောင်တင်းနဲ့ကစားမရလို့အရင်လူစင်းတွေမှာရှိမနေကြတာလည်းဖြစ်ပါတယ်။United တင်းပါမှာဆိုလို့ကျွန်တော်တကယ်ကို quality player တွေများစွာရှိနေခဲ့တယ်ဆိုပြီးမဲ့ပြီးခဲ့တဲ့နှစ်ရာသီဇတိုက် Wolverhampton တင်းနဲ့ရှင်ပိုင်ကစားခဲ့ရတဲ့ပွဲစဉ်တွေအကုန်လုံးကိုတော့ Premier League ပွဲစဉ်တွေအဖြစ်မှာ United တင်းကတော့ဥကိုအနိုင်ရရှိဖို့များစွာရုန်းကန်နေခဲ့ရတာပါ။နီးပြပြီသူ Nuno Santos ကိုတိုင်ကလည်း Raul Jimenez ပါဝင်နိုင်ဖို့မရှိဘူးဆိုပြီးမဲ့လူငယ်ကစားမလေးပြီသူ Fabio Silva တောင်ပန်ကစားမဖြစ်တဲ့ Arturo Neto နဲ့အတူ Daniel Bosnan တို့ရဲ့လှုပ်ရှားမှုတွေကလည်းကလပ်တင်းရဲ့တိုက်စစ်ကိုများစွာအထောက်အကူဖြစ်စေခဲ့တာလည်းဖြစ်ပါတယ်။
ကြောင့်လက်ရှိမှာဆိုလို့ချင်းတော့ United အသင်းဟာသူတို့ရဲ့အိမ်ခွင်းမှာစိုးဝါနေတဲ့ရတဲ့တကူဒီနေ့ပွဲတမှာထပ်မံကိုရီးအများစွာသွင်းယူပြီးတော့ခြေစွမ်းပြသနိုင်မလား ဝူဟန်တန်အသင်းကပဲအဝေးခွင်းမှာပုံမှန်အတိုင်းပဲ United အသင်းကိုထပ်မံဒုက္ခပေးနိုင်မှုကြိုးစားနိုင်ဦးမလားဆိုတာစိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာပါ2020-2021ခုနှစ်ပရီးမီးယားလိဘောလုံးရာသီမှာအင်ရှင် United အသင်းကတော့အဝေးခွင့်ရလဒ်တွေများစွာကောင်းမွန်ဆွမ်းဆောင်ပေးခဲ့တာဖြစ်လို့ပြီးခဲ့တဲ့နေ့ကကစားခဲ့တဲ့လက်စတာနဲ့ပွဲစဉ်မှာတည်ကြခဲ့တာကြောင့်ပရီးမီးယားလိပွဲစဉ်16ပွဲကစားပေးတဲ့ချိန်မှာ10ပွဲနိုင်3ပွဲတည်း3ပွဲရှုံးရလဒ်နဲ့တူအဆင့်4နေရာမှာရပ်တည်နေခဲ့ပါတယ်။တစ်ဖက်ကဘူဘာဒန်သင်းကိုကြည့်ရမယ်ဆိုလို့ရှင်တော့ပရီးမီးယားလိပွဲစဉ်15ပွဲကစားပေးတဲ့ချိန်မှာ6ပွဲနိုင်3ပွဲတည်း6ပွဲရှုံးရလဒ်နဲ့တူအဆင့်17နေရာမှာရပ်တည်နေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့သင်ဟာဆိုလို့ရှင်လည်းပဲလက်ရှိကလပ်အသင်းရဲ့နှစ်သင်းပေါင်းအတွင်းကောများစွာနေပါဖို့ရှိနေတယ်လို့United အသင်းကရောအိမ်ခွင်းမှာနောက်ထပ်နိုင်ပွဲတစ်ပွဲကိုထပ်မံအနိုင်ရယူဖို့ကြိုးပမ်းသွားနေမလားဆိုတာစိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာပါ။ဟုတ်ကဲ့ဒါတွေကတော့ပရီးမီးယားလိဂ်ပွဲစဉ်16ပြေးအင်္ဂါနေ့ညမှာရှင်ပိုင်ကစားမဲ့ပွဲစဉ်9ပွဲကိုတင်ဆက်ပေးခဲ့တာပါ။ကြီးကျူအားပေးခဲ့ကြတဲ့ညီတို့များအားလုံးကိုကျေးဇူးတင်ပါတယ်။